ဒီထဲမှာကျွန်တော်အကြိုက်ဆုံး game ကကျွန်တော်ဒီ Samurai game ပြီးတော့ကျွန်တော်တို့ဒီ Spider ဆိုတဲ့ game တွေပါဒီ game ကကျွန်တော်ဒီရန်သူစခန်းထဲမှာကျွန်တော်တို့ဝင်ပြီးတော့ထောက်လှမ်းရတယ်ကျွန်တော်ပင့်ကူလေးနေရဆော့ပါပေါ့နော် Oh shit တေးပါโอเคဒီနေ့ကျွန်တော် review လုပ်ပေးမှာတော့ Apple ရဲ့ service တွေကတစ်ခုဖြစ်တဲ့ Apple Arcade Gaming Service ပါအဲ့ဒီ Apple Arcade ကကျွန်တော်ကဒီ Apple က launch လုပ်ခဲ့တာကျွန်တော်နှစ်နှစ်ကစက်တင်ဘာလောက်က launch လုပ်ခဲ့တာပေါ့နော်အဲ့တော့ launch လုပ်ပြီးတာတစ်နှစ်လောက်ရှိပြီအဲ့တော့ Apple Arcade ကကျွန်တော်တို့ဘာတွေအားသာချက်ရှိလဲပြီးတော့ကျွန်တော် game တွေဘယ်လိုမျိုးလဲဆိုတော့ကျွန်တော်ဒီနေ့ full review လုပ်ပေးမှာဖြစ်ပါတယ်အဲ့တော့ Apple Arcade မှာကျွန်တော်အဓိကအားသာတဲ့တစ်ချက်ကကျွန်တော်ဒီ Apple Arcade ကကျွန်တော်ဒီ PS4 controller တွေပြီးလို့ရှိရင် Xbox controller နဲ့ကျွန်တော် join ပြီးတော့ဆော့လို့ရတယ်အဲ့တော့ဟိုအိမ်မှာကျွန်တော်ဒီလိုမျိုးဒီ smart TV ရှိရဆိုလို့ရှိရင် Apple AirPlay ကိုချိန်ပြီးတော့ကျွန်တော် smart TV နဲ့ကျွန်တော်ဒီ game set အသေးလေးမျိုးလုပ်လို့ရတယ်အဲ့တော့ဘယ်လိုပြောမလဲဆိုစကားပြောလို့ရတယ်ဖုန်းပြောလို့ရတယ်ကျွန်တော် game set လေးပေါ့နော် Okay အဲ့တော့ကျွန်တော်အရင်ဆုံးဒီ Apple Arcade ကကျွန်တော်ဒီကောင်းကွက်ပေါ့နော် Apple Arcade ရဲ့ကောင်းကွက်ကကျွန်တော်ဒီ game တွေကိုကျွန်တော် offline ဆော့လို့ရတယ်ဒေါင်းနာပြီးရတယ်ကျွန်တော်တခါတည်းအချိန်မျိုးနေရမျိုးကျွန်တော် offline ဆော့လို့ရတယ်ပြီးတော့ခုနကကျွန်တော်ပြောခဲ့ဆိုပဲကိုယ့်အိမ်မှာ PS4 controller Xbox controller ရှိလို့ရှိရင်ဒီ PS4 controller Xbox controller နဲ့ကျွန်တော်ချိန်ပြီးတော့ကျွန်တော်တို့ဖုန်းကိုထိစရာမလိုပဲ TV နဲ့ join ပြီးတော့ကျွန်တော်တို့ gaming console တေးသေးလေးလိုမျိုးဆော့လို့ရပါတယ် Okay အဲ့တော့ကျွန်တော်အရင်ဆုံးဒီ PS4 controller နဲ့ဘယ်လိုချိန်မလဲဆိုတော့ကျွန်တော်အရင်ဆုံးပြောပြပါမယ် Okay အဲ့တော့အရင်ဆုံးကျွန်တော်တို့ဒီ PS4 controller နဲ့ဒီဖုန်းနဲ့ချိန်ဖို့ဆိုရင်အရင်ဆုံးဖုန်းမှာ Bluetooth ဝင်လိုက်မယ် Bluetooth ဖွင့်လာမယ်အဲ့တော့ဒီဖုန်းက Bluetooth ဖွင့်ပြီးသွားပြီအဲ့တော့ PS4 controller မှာကျွန်တော်တို့ pairing mode ကိုဝင်ဖို့ကျွန်တော်ဒီ PS button နဲ့ share button တွေကိုနှစ်ခုပြန်နှိပ်ထားလိုက် Okay 3စက္ကန့်လောက်နေကျွန်တော်ဒီလို flash မီလင်းလာနေမယ်အဲ့လို flash မီလင်းလာလို့ဒါ pairing mode တွေဝင်သွားပြီ Okay အဲ့တော့ pairing mode တွေဝင်သွားဆိုကျွန်တော်ဒီဖုန်းရဲ့ကျွန်တော် Bluetooth မှာ DualShock 4 wireless controller ဆိုတာရွေးလိုက်ရွေးပိုင်းတော့ဆို connected ဖြစ်သွားတယ် Okay controller မှာကျွန်တော်ဒီမီလင်းလာလို့ရှိရင်ဒါကျွန်တော်တို့ဒီဖုန်းနဲ့ controller နဲ့ကျွန်တော်ချိန်မိနေတာဆိုတော့ကျွန်တော်တို့ဘယ်လိုတတ်မှတ်လို့ရပြီ Okay အဲ့တော့ကျွန်တော် Apple Arcade full review လေးပဲဆက်သွားလိုက်ပါ Okay အဲ့တော့ကျွန်တော်ဒီ DualShock 4 controller နဲ့ကျွန်တော်ဖုန်းနဲ့ချိန်မိသွားဆိုလို့ရှိရင်ကျွန်တော်ဆော့လို့ရပြီဒါပေမဲ့ကျွန်တော် screen ကြီးဆော့ခြင်းနဲ့လို့တော့ကိုယ့်အိမ်မှာ smart TV ရှိရဆိုလို့ရှိရင်ကျွန်တော် smart TV နဲ့ကျွန်တော်ဒီ AirPlay ပါ AirPlay Sport လုပ်တဲ့ smart TV နဲ့ကျွန်တော် screen mirroring ချိန်ပြီးတော့ game ကို screen ကြီးမှာဆော့လို့ရပါတယ် Okay အဲ့တော့ဒီမှာကျွန်တော် screen mirroring လုပ်ဖို့ဆိုလို့ရှိရင်ကျွန်တော်ဒီ TV ရဲ့ setting ထဲမှာကျွန်တော် screen connection guide ဆိုတာရှိရယ် connection guide တော့ဝင်လာရင်ကျွန်တော်ဒီမှာ smartphone နဲ့က AirPlay Apple AirPlay မှာကျွန်တော်ချိန်လိုက်ပါမယ် Okay ဖုန်းကကျွန်တော်တို့ဒီ Samsung ရဲ့ model C ကိုယူလိုက်အဲဆိုကျွန်တော်တို့ချိန်ပြီးပါမယ် Okay အဲ့တော့ကျွန်တော်ဒါဆိုလို့ရှိရင်ဒီဖုန်းကိုကျွန်တော်ကြည့်စရာမလိုပဲねကျွန်တော်တို့ Apple Arcade က game တွေကိုစပြီးတော့ဆော့လို့ရပါတယ် Okay အဲ့တော့ကျွန်တော်နောက်တစ်ခုရှိတာအခုဒီ Apple နောက်ဆုံးထွက်တာကျွန်တော်ဒီ MagSafe charger ပေါ့နော်အဲ့တော့ MagSafe charger နဲ့ကျွန်တော်ဒီတွဲပြီးတော့ဆော့မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒါ gaming console တေးသေးလေးတစ်ခုလောက်ပြောလို့ရပါတယ်အဲ့တော့ကျွန်တော်ဒီဖုန်းကိုကြည့်ကြမလို့နဲ့ကျွန်တော်ဒီ TV မှာပဲစပြီးတော့ဆော့လို့ရပါတယ်အဲ့တော့ဒီ Apple Arcade ကကျွန်တော်ဒီ game service ဆိုတော့ကျွန်တော်သူ့မှာပါတဲ့ game တွေကျွန်တော် review လုပ်ပြအောင်ပေါ့နော်အဲ့တော့ဒီ Apple Arcade ရဲ့ကျွန်တော်တို့ဒီကောင်းကွက်ကကြတော့ကျွန်တော်သူ့ game တွေကကျွန်တော်တို့ offline ဆော့လို့ရတယ်ပြီးလို့ရှိရင်ကျွန်တော်ဒီ subscription service ကိုကျွန်တော်တစ်လကိုကျွန်တော်$5ပေးအောင်နဲ့ကျွန်တော်ဒီ Apple Arcade ထဲမှာထောက်သမျှ game တွေအကုန်လုံးဆော့လို့ရတယ်အဲ့တော့ဒီကောင်တွေက mobile game တွေဆိုတော့ကျွန်တော်တို့ဒီတခြားဒီ PC ကိုကျွန်တော်တို့ဒီ console ကိုရှင်းနိုင်မှာတော့မဟုတ်ဘူးဒါပေမဲ့သူ့မှာသူ့ရဲ့ advantages တွေကကျွန်တော်ဒီ Apple Arcade ထဲကကျွန်တော်တချို့ game တွေဆိုလို့ရှိရင်ကျွန်တော်ဒီ PS4 controller နဲ့ချိန်ထားမယ်ဆိုရင်ဒီ PS4 controller မှာကျွန်တော်တို့ vibrate function ရတဲ့ game တွေရှိတယ်အဲ့ဒါကြောင့်ကျွန်တော်ဒီ the padlet ဆိုတဲ့ကျွန်တော် game ပေါ့နော်အဲ့ game ကကျွန်တော်တို့ဒီ PlayStation မှာဆိုရင်ကျွန်တော်ဝယ်ပြီးဆော့ရတယ်ဒါပေမဲ့ဒီ Apple Arcade မှာကျွန်တော် Apple Arcade ကိုဝယ်ထားတယ်ဒီ padlet ဆိုတဲ့ game ကိုကျွန်တော်တို့ Apple Arcade မှာကျွန်တော်ဆော့လို့ရတယ်အဲ့တော့ဒီ Apple Arcade ရဲ့ account ကနောက်တစ်ခုကကျွန်တော်ဒီ game တွေမှာဆိုလို့ရှိရင် offline ဆော့လို့ရတယ်ပြီးလို့ရှိရင်ကျွန်တော်တို့ကြော်ညာရင်မဝင်ဘူးပြီးလို့ရှိရင်ကျွန်တော်တို့ဒီ DualShock 4 controller နဲ့ကျွန်တော်ချိန်ပြီးဆော့လို့ရတယ်ကျွန်တော် DualShock 4 controller ကိုကျွန်တော်တခြား Apple Arcade ပြင်ပ game တွေနဲ့ချိန်ပြီးဆော့ကြည့်ရကျွန်တော်ဆော့လို့မရဘူးအဲ့တော့ဒါက DualShock 4 controller မို့ကျွန်တော်အစပြောထားတယ်ကျွန်တော် Xbox controller နဲ့ကျွန်တော်ဆော့လို့ရတယ်အဲ့တော့အခုဒီ game မှာဒါဆိုရင်ကျွန်တော်ဒါဖုန်းကိုလုံးဝမထိပဲနဲ့ကျွန်တော်ဒီ controller အနေနဲ့ဆော့နေတာအဲ့တော့ဆန်းဆော့ကြည့်အောင်အခုဒါကျွန်တော်မနေ့ကဆော့လက်စာ game ပေါ့နော်အဲ့တော့ဒီ game တွေကကျွန်တော်ဒီအခုနောက်ဆုံးထွက်ထားတဲ့ကျွန်တော်ဒီ Apple ကကျွန်တော်ဒီ iPhone 12 Pro ပြီးလို့ရှိရင်ကျွန်တော်ဒီ iPad Pro iPad Air ကျွန်တော်အဲ့ကျွန်တော်နောက်ဆုံး device တွေနဲ့ကျွန်တော်ဆိုလို့ရှိရင်လွယ်ကူမြန်မြန်ဆော့လို့ရတယ်အဲ့တော့သူ့မှာနောက်ထပ် social တစ်ခုကကျွန်တော်မကောင်းခွက်လေးတစ်ခုကကျွန်တော်တို့ဘာလဲဆိုတော့ဒီ Apple Arcade ဖြစ်တဲ့အတွက်ကျွန်တော်ဒီ Apple device တွေပေါ်မှာပဲရတယ်အဲ
ဒါပေမဲ့ဒီ iPad arcade ကကျွန်တော်တို့ဒီ iPad ရှိတဲ့လူတွေကပိုကောင်းတယ် iPad ရှိတဲ့လူဆိုရင်ကျွန်တော်ဒီ TV မလို့ iPad အကြီးကြီးနဲ့တခါလေကျွန်တော်ဒီ controller နဲ့တန်းချိတ်ပြီးတော့ကျွန်တော်ဆော့လိုက်အောင်ပဲအဲ့တော့ you got yourself a little console ပေါ့နော်အဲ့တော့ iPad arcade ဝယ်ထားလို့ရှိရင်ကိုယ့်အိမ်မှာကျွန်တော်ဒီ game set သေးသေးလေးရလိုက်တယ်လို့ပဲအဲ့တော့ဖုန်းပြောလို့ရတဲ့ game set သေးသေးလေးပေါ့ okay အဲ့တော့ဒီ the padless ပြင်ကျွန်တော်ဒီမှာ iPad arcade မှာရှာနာမည်ကြီးတဲ့ game တွေပြကျွန်တော်ဒီ Ocean Horn 2ပေါ့ Ocean Horn 2ဆိုတော့ကျွန်တော်ဆော့နေတာနည်းနည်းကြာပြီအဲ့ Ocean Horn 2ကဒီ game ကကျွန်တော်တို့ review လဲဆိုတော့ကျွန်တော် Breath of the Nintendo ရဲ့ Breath of the Wild လို့ပြောရှင်ကျွန်တော် Genshin Impact လို့ကျွန်တော်အဲ့လိုဟိုမြောက်ဒီမြောက် game တွေပဲဒါပေမဲ့ဒီ game ကလည်းကျွန်တော်တော်တော်လေးကိုဆော့လို့ကောင်းတယ် game ထဲမှာပါတယ်ကျွန်တော်ဒီ Nintendo ကကျွန်တော် Breath of the Wild ဆော့ပြီးလို့သိလိမ့်မယ်သူ့ရဲ့ UI ကကျွန်တော်အဲ့ဒါလေးနဲ့တော်တော်တူတယ် okay အဲ့တော့သူ့မှာအဲ့လိုမျိုး game တွေကိုကျွန်တော် offline လဲဆော့လို့ရတယ်ပြီးလို့ရှင်ကြိုက်တဲ့နေရာမှာလဲဆော့လို့ရတယ်ကျွန်တော်ဒါကတော့အားသာချက်တစ်ခုပဲဒါပေမဲ့ App Arcade မှာကျွန်တော်တိတ်ပြီးတော့အဆင်မပြေတာကျွန်တော် triple A တိုက်တဲ့ game တွေမရှိဘူးပြီးလို့ရှင်ကျွန်တော် graphic တွေကမြင်နေတယ်မယ် mobile phone game ဆိုတော့ကျွန်တော်တော်တော်လေးကိုဝဲတယ်ဒါပေမဲ့ကျွန်တော်ဆော့ပါပြောဖို့ကောင်းပါတယ်ဒါပေမဲ့တစ်ခုရှိတာကျွန်တော်ဒီ game ကိုကျွန်တော်ဒီနိုင်ကျွန်တော်3နာရီလောက်ကျွန်တော်ဇာတ်တိုက်ဆော့ကြတဲ့အခါမှာကျွန်တော်နည်းလက်တာလေးတော့ရှိရယ်လက်တာလေးထစ်တာလေးတော့ရှိရယ်ဒါပေမဲ့ကျွန်တော် stay fan ပြောဖို့ကောင်းပါသေးအဲ့တော့အခုချိန်မှာကျွန်တော် Apple device ကိုကျွန်တော်အသစ်ဝယ်မယ်ဆိုလို့ရှိရင်ကျွန်တော် Apple Arcade ကို3လ free ပေးပါတယ်3လ free ပေးပြီးတော့ကျွန်တော်3လကျော်သွားတယ်ကျွန်တော်နောက်ထပ်လာရမှာဆိုရှင်တစ်လကိုကျွန်တော်$5ပေးရုံပဲအဲ့တော့ကျွန်တော်ကဒါ3လ free ရသေးတယ်လို့ကျွန်တော်ဆော့ရပါတော့အဲ့တော့ Apple Arcade ကကျွန်တော်ဝယ်ရတန်လားပေါ့နော်ဝယ်ရတန်လားဆိုလို့ရှိရင်ကျွန်တော် game ဆော့ရကြိုက်တဲ့လူတွေတော့တန်တယ် game ဆော့ရကြိုက်တဲ့လူဆိုတာကျွန်တော်ခုနပြောရတဲ့မှာဒီ game ကိုကျွန်တော်ဒီပေါ့ပါလေးကိုကျွန်တော်တို့ဒီ offline game ဆော့နေတဲ့လူတော့တန်တယ်ဒါပေမဲ့တစ်လကို$5ဆိုတော့နည်းနည်းတော့များတယ်ဒီ Apple Music တို့ပြီးလို့ရှိရင်ကျွန်တော်တခြား subscription တွေမှာဆင်လို့ရှိရင်ကျွန်တော်ဒီ Apple Arcade ကကျွန်တော်နည်းနည်းတော့ဈေးများတယ်ဒါပေမဲ့ in game purchase တွေကျွန်တော်မလိုဘူး in game purchase ဆိုတော့ကျွန်တော် game ထဲမှာတခြားပတ်စံတောင်းတာပြီးလို့ရှိရင်ကျွန်တော် game ထဲမှာဘာဝယ်အောင်ပြီးလို့ရှိရင်အခန်းဆက်ပုံမို့တာဘာဝယ်အောင်ဟိုဟာဝယ်အောင်ဒီဟာဝယ်အောင်အဲ့မရှိတော့ဘူး$5နဲ့အကုန် PC အပြတ်ပါ okay အဲ့တော့ဒီကျွန်တော်ကောင်းကွက်လေးပြန်ပြောမယ်ဆိုရင် game တွေကို offline ဆော့လို့ရတယ်ပြီးလို့ရှိရင်ကျွန်တော်ကြိုက်တဲ့နေရာကြိုက်တဲ့အချိန်မှာဆော့လို့ရတယ်ပြီးလို့ရှိရင် game တွေအကုန်လုံး free ရေပြီးလို့ရှိရင် in game ထဲမှာကျွန်တော်တို့ဘာမှပတ်စံထပ်ပေးကြမလို့ပြီးတော့ကျွန်တော်တို့ Apple platform တွေမှာပဲရပါတယ်ဆိုတော့ပြီးတော့ triple A type game တွေမရှိဘူးကျွန်တော်ပြီးလို့ရှိရင် game တွေကကျွန်တော် graphic ကနည်းနည်းလေးကျွန်တော်တို့ထင်လောက်ဖြစ်တာရှိတယ် okay ဒါဆိုလို့ရှိရင်ကျွန်တော်ဒီ Ghost of Tsushima လို့ပါလို့လည်းပေါ့နော်ဒီ game ကကျွန်တော် Samurai game ပါဒါပေမဲ့ဆော့ပါပြောကောင်းပါတယ်ဒီ game မှာဆိုရင်ကျွန်တော်ဒီဇာလန်းသွားလေးပါတယ်တချို့ game တွေဆိုရင်ဒီ game ကကျွန်တော်တမိုင်းချောင်းလေးပါတယ်အဲ့တော့ဒီ game မှာကျွန်တော်အကြိုက်ဆုံး game ကကျွန်တော်ဒီ Samurai game ရယ်ပြီးတော့ကျွန်တော်တို့ဒီ Spider ဆိုတဲ့ game တွေပါအဲ့ Spider ဆိုတဲ့ game တွေကကျွန်တော်တော်တော်လေးကိုမိုက်တယ်သူကဒီ game ကကျွန်တော်ဒီရန်သူစခန်းထဲမှာကျွန်တော်တို့ဝင်ပြီးတော့ထောက်လှမ်းရတယ်ကျွန်တော်ပင့်ကူလေးနေရာဆော့ရပါဘောနော် game ကိုဆွဲထားတဲ့ပုံစံလေးကတော်တော်လေးမိုက်တယ်ဒီ game ကကျွန်တော်နည်းနည်းဒီအချိန်နည်းနည်းကုန်တဲ့ game ထဲမှာတော့ပါတယ်ကိုကဒီ game ကဒီ spine တွေကနေဆော့ရပါဘောနော်ဒါပေမဲ့လူ spine ကလူမဟုတ်ဘူးကျွန်တော်ပင့်ကူဆက်ရုပ်လေးပေါ့ game ကြောင့်ကျွန်တော်သိရတဲ့အတိုင်းပဲကျွန်တော်လုံနေလုံးတဲ့တိုင်းကြီးလည်းမြန်တယ်ပြီးလို့ရှိရင်ကျွန်တော်ဆော့ရလဲကျွန်တော်နည်းနည်းတိတ်လက်တာတွေထစ်တာတွေတိတ်မရှိဘူးဒါပေမဲ့ကြာဆော့တော့ကျွန်တော်လက်တာတွေထစ်တာလေးရှိရယ် oh shit တေးပါသူကဒီဘက်ဘူးနေဆိုလို့ရှိရင်သူကဒီ PS4 ရဲ့ကျွန်တော်ဒီ controller ရဲ့ဒီ advantage တွေကိုကျွန်တော်အကုန်လုံးအသုံးချလို့ရတယ်ဒီဘက်ဘူးကိုလှည့်လိုက်လို့ရှိရင်ကျွန်တော်ဒီ P4 မှာဆော့ဆိုပဲဒါမြင်ကွင်းကိုကျွန်တော်လှည့်ရပါဘောနော်ဒီဘက်ဘူးနေတာသွားတာလို့ရှိရင်ကျွန်တော်ဒီ function တွေကျွန်တော်လေးအောင်တွေ့ကအမြောက်ဝိုင်းနေရတယ်ကျွန်တော်အကုန်လုံးသုံးလို့ရတယ်ဒီမှာဆိုလို့ရှိရင်ကျွန်တော် controller နဲ့ချိန်ထားရဖြစ်တော့ controller မှာပါတဲ့ button ကိုသူက game ထဲမှာကျွန်တော် automatic ပြတယ်ဒါလေးကကျွန်တော်တော်တော်လေးကောင်းတဲ့တစ်ချက်ဒီကျွန်တော်ဒီ game ရဲ့ UI မှာလည်းတော်တော်လေးကိုမိုက်တယ်ပြီးတော့ဒီ game ကစိတ်ဝင်စားတော့ကောင်းတာကိုကလှုပ်လှုပ်ဝက်ကျွန်တော်ဒီလှုပ်ဆောင်ရဆိုဒီ game ကကျွန်တော်တော်တော်လေးကိုအချိန်ကုန်စေတဲ့ game ပေါ့ကျွန်တော်ဒီ course စီမှာ iPad ရှိတယ်ကျွန်တော်ပြီးလို့ရှိရင် iPad Air iPad Pro ရှိရဆိုလို့ရှိရင်တော့ Apple Arcade ကတန်တယ်ဒါပေမဲ့ iPhone ပဲရှိရဆိုတော့ဒီ Apple Arcade ကတိတ်တော့မတန်ဘူးပြီးတော့ iPhone နဲ့ model နေမှာဆိုလို့ရှိရင်ကျွန်တော် Apple Arcade နဲ့ lag တာလေးရှိရထက်တာလေးရှိရဘာဖြစ်လို့လဲဆိုတော့ကျွန်တော်အခုနောက်ဆုံးထွက်တာ iPhone 12 Pro နဲ့ဆော့ရအောင်မှာကျွန်တော်တခါကြလို့ရှိရင် game က lag တာလေးထက်တာလေးရှိရခုနက the padlet ဆော့မယ်ဆိုရင် game ကနည်းနည်း lag တာလေးထက်တာရှိရပြီးတော့ထွက်လိုက်တော့ကျွန်တော်ဝင်တာရှိတယ်အော်ပြီးတော့နောက်တစ်ခု game တွေမှာကောင်းကွက်တစ်ခုရှိတာကျွန်တော် auto save ပါပါတယ်အဲ့တော့ဒီကောင်လေးကဘယ်လိုမျိုးသုံးသပ်ပြရမလဲဆိုကျွန်တော်ဒီ mini console လေးလိုပဲပေါ့နော်ဒီ game server ကကျွန်တော်ဒီ console မှာဆိုရင် auto save ပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီကောက်မှာလည်းကျွန်တော် auto save ပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီ wireless ဒီ controller ကျွန်တော် dual shock controller ကျွန်တော်အလုပ်လုပ်တယ်ပြီးလို့ရှိရင်ကျွန်တော်ဒီခုနက the padlet game မှာဆိုရင်ကျွန်တော် vibrate function တွေမှာပါတယ်အဲ့တော့ဒါလေးကကျွန်တော်ပြောမှဆိုရင်တော့ဖုန်းပြောလို့ရတယ်ကျွန်တော် mini console လေးလိုပါပဲ Apple Arcade ကအဲ့တော့ကိုယ့်စီမှာ
နော် iPad ရှိရယ် iPad Air ရှိရယ် iPad Pro ရှိရယ်ဆိုကျွန်တော်ဒီ game service ကတစ်လောက်9ထော်လာဆိုတာ game ဆော့တာကြိုက်တဲ့လူတွေတော့မှာတော့ကျွန်တော်တန်တဲ့ service တွေပါ Okay အဲ့တော့အနှစ်ချုပ်ပြောရမယ်ဆိုတော့ဒီတစ်လောက်9ဒေါ်လာနည်းနည်းတော့ဈေးများတယ်ဒါပေမဲ့ဒီ game software ကြိုက်တဲ့လူတွေပြီးလို့ရှိရင် game အပေါ်ပါလေးကိုကျွန်တော်ဒီ iPad Air ကိုပါရှိရဲ iPad Pro ကိုပါရှိရဲဆိုတော့ကျွန်တော်ဒီ service ကဝယ်ရကျွန်တော်တို့တိတ်မဆိုးလို့ပြောမှာပေါ့နော် Okay အဲ့တော့ဒီ PS4 controller နဲ့ကျွန်တော်ချိတ်လို့ရတယ်ဆိုတော့ကျွန်တော်ဒီတကယ် console မှာဆော့လို့ရဆိုတော့ကျွန်တော် feeling အောင်မရဘူးပေါ့ဗျာဒါကတော့အတိအတာကြီးပဲဒါပေမဲ့ stay play ပဲပါကျွန်တော်ဆော့လို့ရပါသေးတယ် Okay အဲ့တော့ဒီ PS4 controller နဲ့ကျွန်တော်ဒီ Apple ကျွန်တော်ဒီ iPhone နဲ့ iPad နဲ့ဒီ iPad Air တို့ပေါင်းနဲ့ချိန်တာနဲ့ဆိုလို့ရှိရင်ဘာမှပြဿနာခက်ခဲမရှိဘူး Okay အဲ့တော့ကျွန်တော်ချိန်ကြီးကတစ်ခါရပြထားတဲ့အတွက်ကျွန်တော်ကိုယ့်အိမ်မှာ PS4 controller ရှင် Apple Arcade service ကိုဝယ်ပြီးရတယ်ကျွန်တော်တို့တန်းဆော့လို့ရတယ်ဒါပေမဲ့တစ်ခုရှိရတော့ကျွန်တော်ဒီ Apple product တွေဝယ်ထားဖို့လိုတာပေါ့နော် Okay အဲ့တော့ကျွန်တော်ဒီနေ့ full review လုပ်ပေးပါတော့ကျွန်တော် Apple Arcade ဖြစ်ပါတယ်အဲ့တော့ကျွန်တော်နောက်ထပ် video နဲ့တူပြန်လာခဲ့ပါအောင်မယ်အားလုံးကျေးဇူးများတင်ပါတယ်